ကချင်ပြည်နယ်မှာရှိတဲ့အခြေခံပညာအထက်တန်းအဆင့်ရှိသူတွေကိုတဘာဝစိုးစိမ်းနဲ့ပတ်သက်တဲ့အသက်မွေးဝမ်းကြောင်းပညာကိုမြကြီးနားမြို့ရန်ကြီးအောင်ရပ်ကွက်မှာရှိတဲ့အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနမှလက်တွေ့သင်တန်းပေးနေပါတယ်ဒီသတင်းကိုတော့ဒေါ်သင်းသင်းတွေကပေးပို့ထားတာဖြစ်ပါတယ်ဆိုရင်လည်းရတယ်သို့တော့ပြည်သူဆိုလို့ရှိရင်တော့တမျိုးထွက်လာစိတ်ဆိုရင်တမျိုးဝကြအဲ့လိုအဲ့လိုအချင်းမဟဲ့လည်းမြကြီးနားဝိုင်းမော်စင်ပွင့်ရန်စတဲ့နေရာတွေကနေလာပြီးတက်ရောက်ကြတဲ့တင်နန်းသားတွေကိုတဘာဝစူးစိနဲ့ပတ်သက်တဲ့လက်တွေ့တင်နန်းတင် जा ပေးတာပါအခုတဘာဝစူးစိဆိုတော့တဘာဝချီဝါကွန်းချီကိုအဲတဘာဝအတိုင်းပေါက်ရောက်နေတဲ့အရွက်အညစ်အခေါက်အဲ့ဒါလေးတွေနဲ့တချို့ကပြုတ်ဆိုးမယ်တချို့ကအေးဆိုးမယ်အဲ့လိုလေးဆိုးရတယ်ဒီနဲ့ဒီစူးပြီးရဲ့အထည်တွေကိုသူကခြေရဲ့အလိုက်အထည်တွေကိုရက်လုံးမှာဖြစ်တယ်။တချို့လဲအင်ဂျီစားပေါ့။အဲတချို့လဲဒါဟိုအဓိကတော့အင်ဂျီစားတွေပါပဲ။အင်ဂျီချုပ်ဖို့အဲဒီဇိုင်းနဲ့ပတ်သက်ပြီးတော့မှအယောင်နဲ့ချဲ့ပြီးတော့မှရတဲ့အယောင်တွေအထည်ရက်လုံးပြီးတော့ဆိုးတာပေါ့လေ။တဘာဝကနေထွက်ရှိတဲ့တိရွဲ့တိခေါက်တိမြင့်တွေနဲ့စိုးစေးပြုလုပ်ကြပါတယ်။တင်နန်းကိုတော့မြစ်ကြီးနားမြို့ရန်ကြီးအောင်ရပ်ကွက်မှာရှိတဲ့အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနရုံးမှာတပတ်တိတိတင် जा ပေးနေပါတယ်။ကျတော့ဗောနော်ကျွန်မဒီရွာမှာပြန်သွားပြီးတော့မှအသေးစားအဲမိတ္တဖောင်ဒေးရှင်းကပြန်တဆင့်ပေါ့နော်။ဒီရက်ကောင်ထောင်ပေးမယ်။အခါကျတော့ဒီထောင်နေတဲ့အခါကျတော့ကျွန်မတို့ကဗောနော်တဆင့်လက်စင်ကဖို့ဗောနော်ဒီရွာတို့ရတော့တွေကိုတဆင့်ပြောက်ခေါ်ပြီးမှလက်စင်ကမှုရောအစီအစဉ်ရှိတယ်။ဒီတင်နန်းကိုမိတ္တဖောင်ဒေးရှင်းကထောက်ပံ့ပေးကနည်းပညာကိုတော့အသေးစားစက်မှုလက်မှုလုပ်ငန်းဦးစီးဌာနကနေနည်းပညာပတ်မှုပေးပါတယ်။ကျမတင်းတင်းရွယ်ပါရှင်။